ပလဝမြို့နယ်မှာစားနပ်ရိက္ခာတင်ပို့ရတာခက်ခဲနေတာကြောင့်ဒေသခံတွေဆန်ပြုတ်ပြုတ်တောက်နေရတဲ့အခြေအနေတစ်ခုကိုရောက်ရှိနေတယ်လို့ချင်းပြည်နယ်အစိုးရဖွဲ့မှပြောရေးဆိုခွင့်ရှိသူစီဗင်တာယာရေးလျက်စစ်နဲ့ဆက်မှုဝင်ကြီးဦးစိုးထက်ကပြောပါရယ်စားနပ်ရိက္ခာပြက်လက်မှုနဲ့ကြုံတွေ့နေရတဲ့ပလဝမြို့ကိုတင်ပို့မဲ့ဆန်အိတ်တွေကိုလက်နက်ကင်တပ်ဖွဲ့တစ်ဖွဲ့ကကြားပြတ်တ
ိတ်တွေကိုစစ်တွေဘက်ကမတင်မဲပခုတ်ကူဘက်ကမာယူတင်သွင်းရတာဖြစ်ပါတယ်။အဲအခုလက်စမီမှာပဲဒီဇိုင်းမဲ့ပုံလက်ရှိနေကစမီကလည်းပလောက်ကပို့ဖို့ကားတွေကလည်းမသွားရဘူး။ဟိုအဲ့ဒီဂျာမန်လေလုံခြုံမှုမရှိတဲ့အတွက်အခုအချိန်ဒီစမီမှာပဲရှိနေသေးတယ်။ကျွန်တော်တို့ပခုတ်ကူကနေဝယ်တဲ့ဆိုင်600လောက်လုံးအဲ့ဒီတိုင်မှာရှိနေသေးတယ်ခင်ဗျ။လုံးကြုံရေးအခြေအနေစိုးရိမ်နေရတာကြောင့်စမီးမျိုးမှာပဲဆန်အိတ်တွေကိုဂိုရောင်တစ်ခုမှထိန်းသိမ်းထားတာပါလက်ရှိပလောဝမျိုးနယ်မှာဆန်အိတ်တအိတ်ကို3000ခွဲကနေ4000ကျော်အထိရှိနေတယ်လို့လည်းသိရပါတယ်ပလောဝမျိုးနယ်အခြေအနေကတော့ပြည်နယ်အဆင့်လှုပ်ဆောင်မှုမဖြစ်နိုင်တော့တာကြောင့်ပြည်ထောင်စုအစိုးရကိုအကူအညီပေးဖို့တောင်းဆိုထားပြီးပြည်ထောင်စုအစိုးရအနေနဲ့လည်းညှိနှိုင်းပေးတဲ့အဆင့်မှသာလှုပ်ဆောင်ပေးနိုင်သေးတယ်လို့ဦးစိုးထက်ကဆိုပါတယ်ကျွန်တော်တို့မျိုးနယ်အဆင့်နဲ့ခရိုင်အဆင့်ပြည်နယ်အဆင့်နဲ့လှုပ်လို့မရတော့ဘူးဒီဟာကဟိုတကယ်ကိုဒီလုံခြုံမှုမရှိတဲ့စစ်ဖြစ်နေတဲ့တပ်ပွဲတွေဖြစ်နေတဲ့နေရာဖြစ်တဲ့တွေ့လေဒါပြည်ထောင်စုအဆင့်ကကူညီပေးမရတဲ့အနေအထားမျိုးပဲဖြစ်တော့တယ်ပြည်ထောင်စုအဆင့်ကလည်းကျွန်တော်ကပြည်ထောင်စုအစိုးရကိုတင်တယ်ပြည်ထောင်စုအစိုးရကနေပြီးတော့ကာကွယ်ရေးပြည်စည်းတပ်ဆိုင်ရာဟိုပို့ဆက်ပို့ဆောင်ရုံကြီးဌာနဒါမျိုးတွေနဲ့ဆက်ဆက်ပြီးတော့ဒီဟာကိုဟိုဘယ်လမ်းကြောင်းပဲဖြစ်ဖြစ်ပေါ့နော်ဥပမာပခုတ်ကူကနေဘလက်ဝါကိုပို့တဲ့ရဲ့ကားနဲ့ပို့တဲ့စနစ်ပဲဖြစ်ဖြစ်စစ်တွေကြောက်တော့ကနေဘလဝကိုဒီရေချောင်းနဲ့ပို့တဲ့စနစ်ပဲဖြစ်ဒါပြည်တော်စုကလုပ်ပေးမရမှာကျွန်တော်တို့ဒီပြည်နယ်အဆင့်နဲ့လုပ်လို့ဘလို့မှမရတော့ဘူးစုကလက်ရှိကတော့ညီမင်းပြည်နယ်အဆင့်မှရှိသေးတယ်ခင်ဗျာကျွန်တော်တို့ထိတိရောက်နဲ့ဒီမှာညီပြည်မှာဟိုလုပ်ပေးတဲ့ဟာကတော့မဖြစ်သေးဘူးခင်ဗျာဒီဝန်ကြီးဌာနချင်းချင်းကိုညှိနှိုင်းပေးတဲ့ဟာရှိတယ်အဓိကတော့ဟိုလုံခြုံရေးမကောင်းနေရင်တော့ဘာမှဆက်လုပ်လို့မရတဲ့အနေအထားဖြစ်နေတာပေါ့ပလောဝဒေတာကန်တွေရဲ့အခြေအနေကတော့ဖုံးတော်ကြီးချောင်းတွေဘာသာရေးအဆောက်အုံတွေဆွေမျိုးသားချင်းတွေစီနဲ့တဲထိုးပြီးနေကြတာတွေရှိတယ်လို့လည်းသိရပါဗျ။